အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Liverpool အသင်းကတော့အခုလက်ရှိမှာ Federico Chiesa ကို Juventus ကနေခက်မြန်မြန်ပဲခေါ်လိုက်တယ်အားလုံးသိထားပြီးသား Liverpool က Defensive Midfield လိုချင်နေတယ်ခံစစ်လိုချင်ပေမဲ့အသင်းဘက်ကမလုပ်လဲဆိုတော့ Chiesa ကိုဈေးကွက်ထဲမှာ Available လည်းဖြစ်တယ်ကြည့်ရလဲတော်တော်လေးတန်တယ်လို့ဆိုပြီးတော့ယုံကြည်တော့ခီးစားကိုသူတို့ခေါ်လိုက်ပြီဆိုတော့ Federico Chiesa ကလီဗာပူးကိုပြောင်းရွှေ့ပြီဆိုတော့ကျွန်တော်တို့ဗိုလ်တူနဲ့မနက်မှာပဲ breakthrough မဟုတ်ကြာအင်္ဂါနေ့ညမှာခီးစားနဲ့လီဗာပူးစကားပြောနေပြီအားလုံး agreement ရပြီးတော့ဗိုလ်တူနဲ့မှာနှစ်ဖက်ကြား agreement ရတယ်ပြောင်းရွှေ့ချေက73သန်းပဲဆိုတော့ခီးစားနဲ့ပတ်သက်လို့တစ်ခုပဲရှိတာပေါ့လေသူကပွဲပေါင်းဒါပွဲ100လောက်ဒဏ်ရထားတယ်ဒါတင်ရထားတယ်ရက်ပေါင်း400ကျော် injury ဖြစ်တာလေဆိုတော့ injury concern ကြောင့်ဒါအသင်းတော်တော်များများကသူ့ကိုလက်ရှောင်ကြည့်ကြတာဒါပေမဲ့သူကတကယ် quality player ပဲအသက်ကလည်း26ပဲရှိဒီ October ဆိုရင်တော့20ခုပြည့်တော့မယ်ဘဲညာတောင်ပံနှစ်ဖက်ကစားနိုင်တယ်ဆိုတော့ Liverpool ကသူ့ကိုခေါ်လိုက်တယ်လောက်ခလာစာက4တန်းပဲပေးရတယ်ပြောင်းရွှေ့ချေက13တန်းပဲပေးရတာအဲ့ဒီနေရာမှာအခု Turin ကလာပြီးတော့ Marseille တောင်ရောက်ပြီးတော့ Marseille site ကိုရောက်ပြီးတော့သူစေးတောင်စစ်တော့မယ်ဆိုတော့ကျောင်းနံပါတ်14ပေးမယ်ဆိုပြီးတော့ဖော်ပြထားတယ်ဆိုတော့ Federico Chiesa ကလီဗာပူးရဲ့ကျောင်းနံပါတ်14ဝစ်စင်မယ်သူ Juventus မှာဝစ်စင်တာရောအီတလီမှာဝစ်စင်တဲ့နံပါတ်ပဲအဲအဲ့နေရာမှာလီဗာပူးက Chiesa ကိုခေါ်လိုက်တဲ့အတွက်ကြောင့်လီဗာပူးရဲ့တိုက်စစ်တွဲမှာ Chiesa ရဲ့ Salah ရဲ့ Dias ရဲ့ Gakpo ရဲ့ Jota ရဲ့ Nunez ရဲ့6ယောက်ဖြစ်သွားတယ်ဆိုတော့အားလုံးကပြောတာပေါ့လေအာဒီလီဗာပူးအသင်းကသူတို့တယောက်ယောက်တော့ထုတ်တော့မယ်ပါညာပါညာပြောလာတယ်တယောက်ယောက်ထုတ်မယ်ဘာလို့ဆိုတော့ဒီတိုက်စစ်6ယောက်ကိုအနည်းပြဘလို့ manage လုပ်မလဲပေါ့ဆိုပြီးတော့မေကွန်ထုတ်လာ။ဟုတ်တော့လေဟုတ်တယ်လေ။ဒီအသင်းတစ်သင်းမှာပွဲတစ်ပွဲမှာ3ယောက်ထက်ပိုပါလို့မရအောင်လေ။ဘဲညာ striker ဒီဘာဘူးက 4-2-3-1 ကစားသည့်တိုက်အောင် wing 2ယောက်က Mosala နဲ့ DS နဲ့အထောင်ကအခုလောလောဆယ် sofa ရဲ့ Jota ကစားနေတာ။ Jota ကစားနေတဲ့အချိန်မှာဒီ Gakpo နဲ့ Nunez ကလူစားဝင်ကစားတဲ့အချိန်မှာလီဗာပူးအနေနဲ့6ယောက်ရှိတဲ့ကြောင့်2ယောက်တခါတည်း3ယောက် 3ယောက်လဲလို့တော့ option တော့ရှိတယ်။ဒါပေမဲ့ဘလို့ပြောမလဲသူတို့တွေကနည်းနည်းတော့ခတ်တယ်ဆိုတော့အခုလောလောဆယ်မှာလီဗာပူးအသင်းကခီးစားကိုခေါ်လိုက်လို့နူညက်ကအာဆင်နဲ့တင်းနေထွက်ပြီးအာဆင်ကိုပြောင်းမယ်ပါညာအာဆင်ကစိတ်ဝင်စားတယ်ဆိုတော့တင်းနေတက်တယ်ဒါဝင်နူညက်ကိုလီဗာပူးကယူရိုတန်းတရာပေးပြီးတော့ဘန်ဖီကာကခေါ်ထားတာဒါပေမဲ့အခုလီဗာပူးဘက်ကကွန်ဖမ်းပဲဒါဝင်နူညက်ကကလပ်အသင်းမှာတေချာပေါက်ဆက်ရှိမယ်အသင်းပြောင်းဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ်ဆိုတော့ဒါဝင်နူညက်အသင်းပြောင်းမှာမဟုတ်ဘူးအာဆင်နဲ့တင်းထွက်နေသည့်တိုင်အောင်အာဆင်ကတင်းထွက်တာပဲရှိကျွန်တော်ကိုယ်တိုင်တောင်မှအဲ့ဒီသတင်းကိုမယုံလို့ကျွန်တော်သတင်းတော့မလုပ်ဘူး။ဘာကြောင့်မလုပ်လဲဆိုတော့လီဗာပူးကလည်းလုံးဝမရောင်းသလိုအာဆင်ကလည်းလီဗာပူးရှေ့ရဖို့လည်းခတ်တယ်။လူးယစ်ဆွာရက်စ်အပြောင်းရွှေ့ကြတယ်ခတ်တယ်။ဆိုတော့အခုလက်ရှိမှာဒါဝင်းနူညက်ကလီဗာပူးမှာဆက်နေမယ်။ဖက်ဒရီကိုခီးယေးစာရောက်လာတဲ့အချိန်အောင်လီဗာပူးအသင်းရဲ့တိုက်စစ်6ရက်စလုံးရှိမယ်။ခီးယေးစာကလီဗာပူးနဲ့၄နှစ်စာချုပ်ချုပ်ဆိုမယ်။ကျော်နံပါတ်14ဝင်မယ်။တပတ်လောက်ခလာစာဒါတစ်နှစ်ကိုယူရို၄သန်းရရှိမယ်။ဒီနေရာမှာလီဗာပူးကအခုဘာစလိုနာအသင်းကသူတို့ရဲ့ကွင်းလက်ကစားမှာစတက်ဖန်ဘတ်ဂျစ်စတစ်ကိုအငားနဲ့ကန်လန်ထားတယ်ဘာစလိုနာကမက်ဘတ်နယ်ဆိုတဲ့ဆိုတဲ့ချက်တိတ်လေးကရာယိုဗလကာနိုနဲ့အင်္ဂါနေ့ညပွဲတုန်းက ACL injury ဖြစ်သွားတယ်အဲ့ injury ဖြစ်တဲ့အတွက်ကြောင့်သူက10လနဲ့12လကြာနားရမယ် ACL ဆိုတော့ခွဲစိတ်ကူတာမှာလေသူတို့ရှိမှာဒီအောင်လဲ injury ဖြစ်တဲ့ဂါဗီကလည်းနိုဝင်ဘာနားမယ်ဂွန်ဒွန်ကလည်းထွက်သွားပြီးရူမဲရိုလည်းမရှိတဲ့အချိန်မှာသူတို့ဒီယန်လုံးဝမရှိဘူးဆိုတော့ Stephen Bergistic ကိုလီဗာပူးရှိကနေအငားနဲ့ခေါ်ခြင်းကြောင့်ကန်လန်ထားတယ်။ဒီကစားမလေးကိုအခုလောလောဆယ်မှာလီဗာပူးရဲ့လက်ထောက်နီးပြားဟောင်း Pat Linden ကိုင်းနဲ့ RB Salzburg ကလည်းလူချင်းနေသူတို့လည်းအငားနဲ့ခေါ်ဖို့လုပ်တယ်။ကျွန်တော်ဟိုတနေ့ကပြောလို့ပေါ့လေ Tyler Morton ကိုလီဗာပူးကတန်း20လောက်ရရင်လီဗာကူဆင်ကိုရောင်းမယ်။အဲ့ဒါကတပိုင်ဆို Bergistic ကဘာဆိုနာကိုအငားထွက်ကောင်းထွက်သွားနိုင်တယ်။တစ်ဖက်မှာ Joe Gomez ကဒီ Crystal Palace ရဲ့အဓိက target ဖြစ်လာတယ်။ဘာကြောင့်လဲဆိုတော့ Palace ကသူတို့နောက်ခံလူ Maguire ကိုဆုံးရှုံးပေးဆိုရင် Gomez နဲ့အစားထိုးမယ်။ Maguire က Newcastle ကစိတ်ဝင်စားတယ်။ပေါင်တန်း90ထိပေးဖို့လုပ်နေတယ်။အင်္ဂလိပ်ကစားမတယောက်တန်း90ကကနေရာမတူတာမတူတာကိုမပြောပါဘူး။ Maguire က24နှစ်ကိုပေါင်တန်း90တောင်းတဲ့ချိန်မှာခီးစားက73တန်း။ခါလိုက်ကြရင် British Passport ကင်ထားရင် completely different price ပဲ။ဒါဒီ English test ဆောင်ရတဲ့သဘောပဲ။ဒါပေမဲ့အခု Maguire ထွက်ရင်ဒါဂျိုကိုမတ်ကိုခေါ်မယ်လို့ပြောထားတယ်တော့လီဗာပူးကဒီယန်ခေါ်ဖို့အစီအစဉ်မရှိဘူးသူတို့ပြောင်းရွှေ့တဲ့အဆုံးသတ်ပြီးနူညက်ကလည်းအသင်းမှာဆက်နေမယ်လို့ဆိုထားပါတယ်အားလုံးကြည့်ကြပါလား